မင်္ဂလာပါခင်ဗျာနှစ်ပေါင်းများစွာပြည်ထောင်စုဝန်ကြီးဌာနလက်အောက်မှာရှိခဲ့တဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနဟာအခု2019နှစ်စန်းပိုင်းကနေစပြီးတော့ပြည်ထောင်စုအစိုးရအဖွဲ့အရုံးဝန်ကြီးဌာနလက်အောက်ကိုပြောင်းလဲတာဝန်ထမ်းဆောင်ရတော့မှာပဲဖြစ်ပါတယ်ပြည်သူအများစုကထွေအုပ်လို့အတူကောက်ခေါ်နေကြတဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနအစိုးရအုပ်ချုပ်ရေးရန်တရားရဲ့အဓိကကျတဲ့အစိပ်ပိုင်းတစ်ခုလည်းဖြစ်ပါတယ်ဒါပေမဲ့2008အခြေခံဥပဒေအရပြည်ထရေးကာကွယ်ရေးနဲ့နေဆက်ရေးရာဝန်ကြီးတွေဟာတပ်မတော်ကအစိမ့်မြင့်အရာရှိကြီးတွေဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးတွေဖြစ်တာကြောင့်ပြည်ထရေးဝန်ကြီးဌာနလက်အောက်မှာရှိနေတဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနဟာလည်းတပ်မတော်ရဲ့ထိန်းချုပ်မှုအောက်မှာရှိနေသလားလို့ပြည်သူလူထုကတော့မေးခွန်းထုတ်ကြပါတယ်။ဒါကြောင့်ပြည်ထရေးဝန်ကြီးဌာနလက်အောက်မှာရှိခဲ့တဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုအစိုးရအဖွဲ့ရုံးဝန်ကြီးဌာနလက်အောက်ကိုပြောင်းလဲပြီးတဲ့နောက်ပိုင်းမှာတော့ထွေထွေအုပ်ချုပ်ရေးဦးစီးဌာနဟာအယက်သားအစိုးရရဲ့ထိန်းချုပ်မှုအောက်ကိုတကယ်ပဲရောက်သွားပြီလားထွေအုပ်ဦးစီးဌာနရဲ့လုပ်ငန်းသဘောတဘာဝတွေအရအထွေထွေအုပ်ချုပ်ရေးဦးစီးဌာနကပြည်ထရေးဝန်ကြီးဌာနလက်အောက်မှာတဲ့အစိုးရအဖွဲ့ရုံးဝန်ကြီးဌာနလက်အောက်ဘယ်လက်အောက်မှာပို့ပြီးတော့ရှိတင်တယ်လဲတကယ်ပဲပြည်သူကိုမျက်နှာမူလာနိုင်ပြီလားဆိုတာကိုဆွေးနွေးကြဖို့အတွက်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမှာဒုတိယညွှန်ကြားရေးမှူးအထိတာဝန်ထမ်းဆောင်ခဲ့တဲ့အငယ်ဦးအောင်သိန်းညွန့်နဲ့သတင်းစာဆရာကိုတီဟတ်တို့ကိုဖိတ်ခေါ်ထားပါတယ်ခင်ဗျာအငယ်တို့မင်္ဂလာပါအခုမင်္ဂလာပါခင်ဗျာဆိုတော့အခုတို့လက်သိတဲ့အတိုင်းပေါ့ဒီကျွန်တော်တို့ဒီ2018ရဲ့နောက်ဆုံးပိတ်လက်ဆောင်လို့တော့ပြောလို့ရတယ်ဟောဒီထွေထွေအုပ်ချုပ်ရေးဦးစီးဌာနကြီးကိုဒီအစိုးရအဖွဲ့ရုံးဝန်ကြီးဌာနလက်အောက်ကိုကျွန်တော်တို့ပြောင်းလဲလိုက်တယ်ဆိုတော့2018မကုန်ခင်လေးမှာပဲကျွန်တော် order ထုတ်တယ်ဆိုတော့အခုဒါပြောင်းလဲတဲ့ process ကဒီဝန်ကြီးဌာနတွေမှာဦးစီးဌာနတွေမှာစလာပြီဆိုတော့ပထမဆုံးအနေနဲ့ကိုတရားတော်ကိုဆွေးနွေးစီချင်တာကဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုပြည်ထောင်စုအစိုးရအဖွဲ့ရုံးကအကောင်းကောင်းမွန်ကင်နိုင်ပါမလားဗျဆိုတော့လေကျွန်တော်တို့ဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနကခေတ်ဆက်ဆက်သူ့ရဲ့တည်ရှိမှုပေါ့နော်ပြောင်းလဲလာတာကိုလေ့လာကြည့်တဲ့အခါကျတော့သူကကျွန်တော်တို့ဒီသက်ဆိုင်ရာကျွန်တော်တို့အစိုးရအဖွဲ့တွေရဲ့ကျွန်တော်တို့ဒီအာဏာပိုင်အဖွဲ့တွေပေါ့နော်ကျွန်တော်တို့ဒီမဆလာခေတော့ဆိုမဆလာခေပေါ့နော်ဒါခါကျွန်တော်တို့နာဝတာခေဆိုနာဝတာခေသူတို့ ਨੇ ထိဆက်ပြီးတော့မှသူတို့ရဲ့လက်တံပေါ့သူတို့ရဲ့လက်ကင်တုပ်သဘောမျိုးဒီလို attach လုပ်ပြီးတော့သူတို့တွဲပြီးတော့အုပ်ချုပ်ရေးလုပ်ငန်းတွေလုပ်တာတွေ့ခဲ့ရတယ်ဆိုတော့ပြည်ထဲရနေပြီးတော့ကျွန်တော်တို့မဆလာခေမှာလည်းကောင်စီအောက်ကိုပြောင်းတယ်ပေါ့နော်တိုးတော်ဒီအာဏာကိုအမှန်တကယ်ကင်ဆွဲသုံးဆွဲတဲ့ဖွဲ့စည်းက attach လုပ်ပြီးတော့ပေါ့နော်တကယ်ကိုဒီအောက်ခြေပိုင်းထိကိုကင်နိုင်အောင်အုပ်ချုပ်နိုင်အောင်ကျိုးပန်းတာတွေ့ရအခုကျတော့ကျွန်တော်တို့ဒီအစိုးရရုံးအဖွဲ့အောက်ကိုထည့်လိုက်တယ်ဆိုတော့တမျိုးတော့ဖြစ်သွားတယ်သူ့ရဲ့ဒီကင်တွယ်ပုံပေါ့စီးစင်းပုံဘယ်လိုဖြစ်မလဲဆိုတော့အသစ်ဆန်းပေါ့နော်သူဟိုတက်ပြောရင်ပြည်ထဲကြီးကိုချမ်းလိုက်ပြီးတော့ဖက်ထုတ်လိုက်တယ်လို့ဖြစ်သွားတယ်တခုခုအောက်ကိုထည့်တာမဟုတ်ဘူးအဲ့တော့ကျွန်တော်တို့နားမလည်နိုင်သေးတာကဘာလဲဆိုတော့အမှန်တော့ကျွန်တော်တို့ဒီတိုင်းနဲ့ပြည်နယ်အစစ်စစ်အုပ်ချုပ်ရေးစနစ်တွေကကျွန်တော်တို့ဒီတိုင်းအစိုးရတွေအောက်ကိုတိတိကျကျရောက်သွားပါမလားသို့မဟုတ်အဲ့ဒါကိုဝန်ကြီးဌာနလှမ်းပြီးကုတ်ခဲနေတာဒီတိုင်းအစိုးရတွေနဲ့ဒီဝန်ကြီးဌာနတွေမှာဘယ်လိုကျွန်တော်တို့ဒီအာဏာခွဲဝေမှုရှိမလဲဆိုတာကကျွန်တော်တို့ဒါမေးခွန်းပဲဆိုတော့ကျွန်တော်တို့လည်းဒါကဟိုပြည်ထဲရနေဖက်လိုက်တယ်လို့အားလုံး welcome လုပ်ကြတာပေါ့တော်တော်ဒါကြီးကိုတကယ်တမ်းပိုင်နိုင်ပေါ့နော်ဘလို့ကိုင်တွေသုံးဆွဲမလဲဆိုတာကတော့ဖြင့်ကျွန်တော်တို့စိတ်ဝင်စားဖို့လည်းကောင်းတယ်ဟိုစိတ်ပူဖို့လည်းကောင်းတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရသားဆိုးကတက်လာတဲ့အချိန်ကနေစပြီးဗာသတိထားမိလဲဆိုတော့ဒီကျွန်တော်တို့ဒီအထွေအုပ်ဝန်ထမ်းတွေတော်တော်များများကအရင်တော့အလုပ်မလုပ်တော့ဘူးလို့အလုပ်လုပ်တဲ့နေရာမှာဟိုတက်ကြောမရှိတော့ဆိုတဲ့သဘောကျွန်တော်တို့တွေ့ရတယ်ဆိုတော့တော်တော်များများလည်းအဲ့ဒါ complain လုပ်တယ်အဲ့ဒါကဘာလဲဆိုတော့အရင်ဆုံးကျွန်တော်တို့ဒီပြည်ထဲရနေပြီးတော့ထွေအုပ်ကိုခွဲမထုတ်ခင်မှာထွေအုပ်မှာအရင်ဆုံးစတွေ့တဲ့ယောဂါပေါ့ syndrome ကဘာလဲဆိုတော့ဒီကျွန်တော် elected body ပေါ့ရွေးကောက်ခံထားတဲ့ဒီကျွန်တော်တို့အင်အားစုတွေတွဲပြီးမလုပ်တတ်တဲ့သဘောရှိတယ်သူကလေသူကအစစ်စစ်လောက်လာခဲ့ကျွန်တော် bureau ရန်တဲ့အောက်မှာဒီအမိတ်အစစ်စစ်နဲ့လောက်လာခဲ့တဲ့အတွက်ကျွန်တော်ဒီလိုဒီလူလူကနေရွေးကောက်တင်ပြောက်တဲ့လူနောက်ဆုံးရဝတာပဲဖြစ်ပေါ့ဒီလိုဒီနိုင်ငံရေးအရာသားဒီအထွေရွေးကောက်ပွဲရွေးကောက်ထားတဲ့လူပဲဖြစ်အောက်ခြေကဒီရောက်တော့တက်လာတဲ့လူတွေပဲကြားနေပြီးတော့ပေါင်းဆက်ဆောင်ရွက်နိုင်အားနေတယ်ဒါသူတို့ပါအဓိကပြင်ဖို့လိုအပ်တယ်အခုပြောင်းလဲလိုက်တဲ့ပုံစံကတော့အဲ့ဒါကိုကင်တွယ်ဖြည့်ရှင်းနိုင်မှာမလားဆိုတာကတော့စဉ်းစားကြတယ်ဟုတ်ပါဆက်လက်ဆောင်ကြည့်ရမယ် challenge ပေါ့ဟုတ်ကဲ့ဆိုတော့ဟိုအငယ်ကောင်သိန်းညုံကိုဆွေးနွေးစီချင်တာတကူကအငယ်ကဒီပြည်ထောင်စုဝန်ကြီးဌာနဒီထွေအုပ်မှာလည်းအရာကြီးလုပ်ခဲ့ဦးတဲ့ပုံကိုတယောက်အနေနဲ့နောက်အငယ်တို့ဒီလုပ်ခဲ့တုန်းကလည်းဒါပြည်ထောင်စုဝန်ကြီးဌာနလက်အောက်ဆိုတဲ့ဒါကာလာမှာကတာဝန်ထမ်းဆောင်ခဲ့ဘူးရတယ်ဆိုတော့အခုဝန်ကြီးဌာနပြောင်းလိုက်တဲ့အချိန်မှာဌာနအတွင်းမှာဘယ်လိုစိန်ခေါ်မှုတွေဖြစ်လာနိုင်လဲဗျပြောရမယ်ဆိုရင်တော့ခုနဆရာပြောတဲ့ဆွေးနွေးတဲ့ချက်ပေါ်ဆက်ပြီးတော့ပြောရမယ်ဆိုရင်အဓိကကတော့သူကရွေချက်ကဒီတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရလက်အောက်တွေကိုဒါလိုက်ဆွဲထည့်တဲ့သဘောပဲသူကဆိုတဲ့အခါကျတော့ဒီပြောင်းလဲမှုကောင်းမကောင်းဒီဌာနကြီးကိုဘုရားပြောကန်တယ်လို့စိတ်ပင်မပြေနော်လုပ်ငန်းတွေအောင်မြင်ဆိုတာတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရအဖွဲ့တွေရဲ့အရေးချင်းလုပ်ရည်ကန်ကြီး
ဝန်ကြီးချုပ်တွေရဲ့ပုံမှာအများကြီးမှုတည်ပါတယ် ဟုတ်ကဲ့ အရင်တော့ဝန်ကြီးချုပ်တွေကတစ်ခုခုငဲ့နေရတဲ့ဘောရှိပါတယ်တစ်ဖက်သူပြည်ရဲ့အောက်မှာရှိတဲ့ခါကျတော့ဥပမာစီမံကိန်းလုပ်ငန်းတစ်ခုတောင်းပေးထားတယ်မပြီးသေးဘူးအဲ့ဝန်ထမ်းပြောင်းသွားတယ်နော်နောက်တစ်ယောက်ကပြောင်းလာတယ်အစ်စ်ကတစ်ခါပြန်လေးလာတယ်တချို့ကျ promotion နဲ့ရာထူးတိုးပြီးတော့ပြောင်းသွားတာရှိတယ်တိုင်းဆိုင်ဆိုတာမသိလိုက်ဘူးခုသူအောက်မှာတရက်ကန်တဲ့ခါကျတော့သူ့အနေနဲ့ဒီဝန်ထမ်းတက်ကိုပဲနိုင်ကန်တွင်နိုင်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ စေကမှုအပိုင်းကတော့ကျွန်တော်အရင်နဲ့ဆိုင်တော့ညော့သွားမှထင်တယ်ဘာကြောင့်ဆိုအရင်တော့ကျွန်တော်လည်းဥမာပေးဥပါတယ်ရိုးရိုးရွတ်ထားတဲ့ဘောပေါ့ဟုတ်ကဲ့တစ်ဖက်ကလည်းသူကဒီတိုင်းတိုင်းပြည်ဆိုအောင်မှာသူကဟိုကဥပဒေကသူရှိနေတယ်ဟုတ်ကဲ့နော်ဟိုပြည်တော်စုဆိုကတိုင်းတိုင်းဆိုကနော်အောက်မှာခရိုင်မြို့နယ်အချို့မှုရှိတယ်တော့တစ်ဖက်ကလည်းသူ့ရဲ့ဝန်ထမ်းရကိစ္စတွေပြောင်းရွှေ့ကိစ္စတွေရုပ်တုကိစ္စတွေကပြည်ရဲ့ကင်ထားတယ်အခုဆိုသူပြန်ငဲ့ကြည့်ရတဲ့ဘောရှိတယ်ဟုတ်ကျွန်တော်တို့က report ဆိုနေကျွန်တော်တို့ကနှစ်ဖက်ပြရတဲ့ဘောရှိမှာဒီဘက်ကတစ်ခုခိုင်းလိုက်တယ်ဟဲ့လားဟိုဘက်ကဟို robot ပြန်ပေးရတယ်အချိန်ကာလတိုင်းတာရောနောက်တချို့တခြားမမျော်လင့်တဲ့ user ပဲမဟုတ်လို့ကျွန်တော်ဥမာပြန်ပေးရဟိုခစ်တုန်းကကျွန်တော်တို့ဒါတစ်ဖက်ကကျွန်တော်ပြည်ရေးဝင်လဲအောက်မှာရှိတယ်တစ်ဖက်ကကျွန်တော်ဒေသအုပ်ချုပ်ရေးပေါ်တိုင်းမှုဘုရားတာဝတာတိုင်းမှုပါဝတာအောက်မှာရှိတယ်ရှိတဲ့ခါကျတော့ဒီဝန်ကြီးဌာနဝန်ကြီးကနေဒီညမင်းတို့ဒါမြောင်းဖောက်လမ်းဖောက်တခုငွေလက်ချပေးတယ်ခိုင်းလိုက်တယ်တော့တိုင်းမှုကမင်းဒီနေရာမှာဘက်သွားလို့ကွာဒါပေမဲ့မြောင်းစားရည်တွတူကွာခိုင်းလိုက်မယ်ကျွန်တော်ကနီးရဒါကြောတဲ့ခါကျတိုင်းမှုရဲ့ဟုတ်လားဟိုဒီအတိုင်းအမိတ်တိုင်းကျွန်တော်ကြောင်းလုပ်လိုက်တယ်ဝန်ကြီးရလာတဲ့ခါကျတော့မင်းကခိုင်းလိုက်ပါလို့မလုပ်နဲ့ဒါဘာကြောင့်မလုပ်လဲတကယ်လို့ဝန်ကြီးခိုင်းရလို့ရှိရင်တိုင်းမှုကနေတော့မင်းကခိုင်းတယ်မလုပ်လားမင်းကဘာအောင်လဲဆိုပြီးတော့ကျွန်တော်နှစ်ယောက်ကြားညတို့ပြောင်းသွားလို့ရှိတယ်သူကြလို့ကြာသွားလို့ရှိတယ်ဒါပေမဲ့အခုခေတ်တော့အဲ့လိုမစိုးတော့လည်းပဲကျွန်တော်တို့ညနာပြန်ကြည့်ရခါကျတော့တိုင်းဒေသကြီးနဲ့ပြည်နယ်စိုးရတွေကဟာဒီခိုင်းရပြသွားတယ်မှာတခုခုငဲ့နေရတဲ့ဘောအချို့ပြိုင်ပြီးတော့ကြည့်နေတဲ့ဘောရှိတဲ့ခါကျတော့အဲ့ဒီမှာစေကမှုပုံများတယ်ဟုတ်အခုဒီဘက်ပြောတဲ့ခါမှာကျွန်တော်စေကမှုဘက်ကတော်တော်ရော့သွားမှထင်တယ်ဟုတ်ကဲ့ဆိုတော့ဒါပေမဲ့အခုလောလောဆယ်မှာလည်းဒီထွေထွေအုပ်ချုပ်ရေးဦးစီးဌာနကသူကပြည်ထရေးကနေပြီးတော့မှပြည်ထောင်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနလက်အောက်ကိုပဲပြောင်းလိုက်တာဆိုတော့တကယ်တမ်းထိန်းချုပ်မှုကပြည်ထောင်စုအစိုးရအဖွဲ့အောက်မှာပဲရှိသေးတယ်တိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးချုပ်တွေရဲ့အောက်ကိုလုံးလုံးရရကြီးရောက်သွားတယ်လို့ဆိုလို့မရသေးဘူးဆိုတော့အခုလက်ရှိအခြေအနေမှာအဲ့လိုမျိုးမျက်နှာနှစ်ခုကြည့်နေရသေးတယ်လို့ထင်လားဗျာကိုသိရတယ်ဆိုတော့လေဟိုပေါ့နော်ဒီဖေအုပ်ကတော့ကျွန်တော်တို့ဒီဝန်ကြီးဌာနဒီအစိုးရရုံးဝန်ကြီးဌာနဝန်ကြီးအောက်ကိုရောက်သွားတဲ့အတွက်သူ့ရဲ့အလုပ်ကလောဆယ်မှာသူဘာလုပ်ရမလဲဆိုတော့သူကဝန်ကြီးဌာနလေးပြောစင်အမိန့်ကိုပဲနောက်တစ်ခါတော့လုံဒီပိုင်းတွေပေါ့နော်ညွှန်ကြားချက်တွေပဲစောင့်နေတယ်။ဘာလို့ဆိုတော့ကျွန်တော်ပြည်လေးထားနေပြီးတော့လုံးဝဖယ်လိုက်တဲ့အတွက်ကြောင့်သူပြည်လေးကိုတော့ကဲလို့ဆရာမလို့တော့ဘူး။သူမလုံးနိုင်ရင်ဘာလို့ပါရင်ဒီဖတ်ရုံဟိုပင်စင်ယူမရှိတော့ဘူးနော်။ဆိုတော့သူကဟိုတကယ်တော့ကျွန်တော်ဝန်ကြီးဌာနအစ်စ်ကိုအောင်ပါအလုပ်လုပ်ရတော့မှာပေါ့။ဆိုတော့သူလည်းဟို environment အစ်စ်လိုမျိုးဖြစ်သွားတာပေါ့နော်။တိုးတော်လည်းပဲကျွန်တော်အမြင်ပြောရရင်ဒီဝန်ကြီးဌာနကလည်းဒီပြည်လေးရနေပြီးတော့ထွေထွေအုပ်ချုပ်ရေးပေါ့အဓိကတော့အုပ်ချုပ်ရေးစနစ်ပြည်ပြင်လာအောင်ခွဲထုတ်လိုက်တယ်လို့ကျွန်တော်မြင်တယ်။ဒါကြောင့်မလို့ဝန်ကြီးဌာနအစ်စ်အနေနဲ့လည်းဒါကိုစနစ်တစ်ခုနဲ့ပုံစံတစ်ခုသူ့မှာလည်းဒီ vision တစ်ခုနဲ့ပြီးဆောက်ပြီးတော့ဟိုတိုင်တယ်ဖို့ရှိပုံရတယ်။တိုးတော်လည်းပဲဒါအပြင်ထွက်မလာဘူး။တိုးတော်ကျွန်တော်ပြောချင်တာကတော့ဗာလဲဆိုတော့ဒီအခုကျွန်တော်တို့ဒီဆိုရရုံဝန်ကြီးဌာနအောက်ကိုရောက်တော့တယ်။ထွေအုပ်ဝန်ထမ်းတွေဟာသူတို့ဒီတကယ် challenge တစ်ခုဟိုနေတဲ့ပဲတကြီးတစ်ခုလုပ်ငန်းပုံစံတစ်ကြီးတစ်ခုရောက်သွားတယ်။တိုးတော်အဲ့ဒါကိုပေါ်အားရှိတယ်ဆိုတော့ပေါ့တကယ်တိတ်ပိုင်းပြီးတော့အဆင့်ဝန်ကြီးဌာနတွေကကြာကြာနာကျွန်တော်တို့ guide မလုပ်နိုင်ဘူး guide ပြောမနိုင်ဘူးသူတို့ရဲ့ vision ကိုတေချာမပြနိုင်ဘူးဒါမှမပြနိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့အောက်ခြေမှာကျွန်တော်တို့ဒီတိုင်းဒေသကြီးစစ်စစ်မှာပူးရဲဆောင်ရွက်တဲ့ခါမှာလည်းနားလည်မှုလွဲတာတွေစော့ပြီးတော့လေဘယ်တော့ကိုလိုက်ရမလဲဘာလို့တော့မလို့မသိပဲဖြစ်ပြီးတော့မလို့မရှုပ်ပုံစံနဲ့ပေါ့နော်ဘယ်သူဖြီးဖို့ဖြီးရအောင်ပါဘယ်သူကော်မန်းအောင်ပါရှိမှမသိပဲအုပ်ချုပ်ရေးလုပ်ငန်းတွေမပြီးပြန်ပါဘူးစိတ်ပူပါတယ်ဆိုတော့အဲ့ဒီချက်တော့ရှိအငယ်အောင်ဘယ်လိုဆွေးနွေးကြလဲဗျကျွန်တော်အဲ့လိုမထင်ဘူးခင်ဗျသူပြောင်းလိုက်တဲ့ရွေချက်ကသူဒီသူ့ရဲ့ဝန်ထမ်းရေးကိစ္စတွေခုနပြောတဲ့ပြောင်းရွှေ့တွေရတို့တွေခံထားရေးတွေပေးစီပေးတဲ့ကိစ္စတွေအဲ့ဒါတွေကိုပဲအစိုးရအဖွဲ့ရုံးကကန်ပြီးတော့လုပ်ငန်းပိုင်းလုပ်ငန်းကောင်တဲ့ဖုံးမှုတွေစီမံကိန်းကောင်တဲ့ဖုံးတွေကိုကျွန်တော်တို့ကဒီတိုင်းနဲ့ဒေသကြီးနဲ့ပြည်နယ်အစိုးရကပဲတရက်ခန်းတော်တယ်နဲ့တိုင်းဒေသကြီးပြည်အစိုးရဆိုတာလည်းပြည်တော်စိုးရအောက်မှာပဲဆိုတာရှိတယ်ကျွန်တော်တမန်တိုင်းအောက်မှာပဲရှိတယ်နောက်တစ်ခုကဒုတိယခုပြောင်းလာကျွန်တော်တစ်ဖွဲ့လုံးပြောင်းလာဟိုဝန်ကြီးကလွင်ဒုတိယဝန်ကြီးကိုယ်တိုင်လည်းဟုတ်ကျွန်တော်တို့ပါသွားတဲ့ခါကျတော့ဒုတိယဝန်ကြီးတနေ့လုပ်ငန်းမှာဘာမှကျွန်တော်တို့တော့သိတော့တောင်းလည်းမရှိတော့ဘူးဒုတိယဝန်ကြီးကိုလည်းတနေ့ကဘာပြောသွားလဲဆိုတော့ပြည်သူပို့ပြီးတော့မျက်နှာမူလာနိုင်မယ်တဲ့ဟုတ်ကဲ့ပြီးတော့တနေ့ဒီလေယာဉ်မီစမကန်ဝေးကိစ္စတွေအစပေါ့လေဒါတွေပြန်လုတ်တဲ့ခါမှာပြည်သူပို့ပြီးတော့ပုံမှန်နေချပြနိုင်မယ်ပြောပြနိုင်မယ်ဆိုတော့သူပြောသွားတာရှိပါတယ်ဆိုတော့ပြည်သူပို့ပြီးတော့မျက်နှာမူလာနိုင်မယ်သူပြောတဲ့စကားအသေးပဲပြန်အတွင်းကိုပြန်ကောက်ကြည့်နေအရင်တော့အဲ့လောက်ထိကျွန်တော်တို့ပြည်သူမျက်နှာမူကိုမရပဲနဲ့
ထက်အဖွဲ့အစည်းကိုတောင်းခံတဲ့ဘောမျိုးရှိခဲ့ပုံရတယ်အခုကြည့်တဲ့တဲ့ဘောကကျွန်တော်နိုင်ငံတော်သမ္မတနဲ့တောင်းဆိုကြည့်တော့လဲဒါကြိုမြင်ပြီးတော့လွတ်လပ်လွတ်လပ်မှုလို့ပေးမှတူတယ်တိုင်းနေပြီးလိုက်အမှဒီလိုဖြစ်လာခြင်းဒီလဲကျွန်တော်ပြည်စကားပေါ်သုံးသပ်ကောလာလာကြားတော့တိုင်းဒေသကြီးနဲ့ပြည်နယ်စိုးရတွေတောင်းဆိုမှုလဲပါလို့ကျွန်တော်ကြားရတယ်ဟုတ်ကဲ့သူတို့ဒီဝန်ထမ်းတွေကိုတိကျခက်တယ်၊ကဲရခက်တယ်သူတို့လောတောင်းပေးတဲ့အခါမှာတချို့အခက်အခဲတွေရှိတယ်ဒါကြောင့်မို့ဒီကောင်စီကစ်တော့လည်းအဲ့လိုတောင်းဆိုလို့တခါပြောင်းနေဘူးလေဒါအခုလည်းကြောင့်ဒီရွေချက်နဲ့တွေတိုင်းဒေသကြီးနဲ့ပြည်နယ်အောက်ကိုကျွန်တော်ကတွန်းလိုက်ပြီးတော့ကျန်တဲ့ဝန်ထမ်းရကိစ္စကိုတော့ကိုကသဘောလောက်ပဲကျွန်တော်ကိုင်မယ်ထင်ပါတယ် admin လောက်ပဲကိုင်မယ် operation ပဲကိုင်ပြီးတော့လုံငန်းမဲ့ရော operation ကိုတော့ဒီတိုင်းနဲ့ပြည်နယ်ဆိုတော့ခုနပြောတဲ့ကတိုင်းဒေသကြီးနဲ့ပြည်နယ်ဆိုတော့အဖွဲ့ဝန်ကြီးချုပ်တွေဆိုတော့အဖွဲ့အရေးချင်းပေါ်လို့ကြံမှုတွေတော့ကျွန်တော်ထင်တယ်တခုပဲရှိတယ်ဝန်ကြီးက9ယောက်ရှိတယ်ဟုတ်ကဲ့ဝန်ကြီးတော့တော့ခိုင်းတယ်လို့ဖြစ်ဘူးကျွန်တော်တယောက်ကပြန်ပြောရေးတယ်ဆရာရိုးစတော့တလုံးပြောတယ်ကိုလုံးပြောရလို့လုပ်တယ်တဲ့ဆိုဒီမှာကျွန်တော်ကသူတို့သဘောပေါက်ဖို့ကဝန်ကြီးတွေကခိုင်းနေပြုခြင်းဆိုတော့အဖွဲ့အစည်းအဝေးတင်ဟုတ်ကဲ့ဒီနေ့ဆိုတော့အဖွဲ့တိုင်းဆိုတော့အစည်းအဝေးတင်ဆွေးစမတဲ့နဲ့တော့ပြန်ခိုင်းဟုတ်မဟုတ်ဘဲနဲ့တက်တော့သွားပြီးတော့မှဟုတ်လားကျွန်တော်ခိုင်းလို့ရှိရင်ခုနကပြောရိုးကိုလုံးပြောတယ်ဖြစ်ပြီးတော့ဝန်ကြီးချုပ်ကအရေးချင်းပေါ်တယ်ကျွန်တော်ကအများကြီးကြည့်ပါတယ်နောက်တစ်ခုကတော့ဒီပြောလာခဲ့တဲ့ဝန်ထမ်းတူးကြီးခံရတဲ့သဘောတရားစိတ်နေသဘောတရားအများကြီးမူတာပြီးတော့ကျွန်တော်ဆက်ဆွေးနွေးပါမယ်ဟုတ်ကဲ့ဆိုတော့ဝန်ကြီးချုပ်တွေရဲ့လုပ်ငန်းဆောင်တာနဲ့ပတ်သက်လို့အငယ်လေးဆွေးနွေးသွားတာရှိတော့လေအခုဒီလိုမျိုးစပြောင်းနေဆိုတဲ့ process ကိုလုပ်ရုံရှိသေးတယ်တချို့ဝန်ကြီးချုပ်တွေကဒီတိုင်းထဲမှာရှိတဲ့အုပ်ချုပ်ရေးမှုတွေနဲ့တွေ့ဆုံပြီးတော့မှမှာကြားတယ်တွေ့ဆုံပွဲတွေလုပ်နေတာတွေရှိပြီဒါကရောလက်ရှိအခြေအနေမှာဝန်ကြီးချုပ်တွေအနေနဲ့လှုပ်ရှားတဲ့လှုပ်ရှားမှုလို့ယူဆလားနည်းနည်းများစောနေသေးလားကိုသိရတယ်ဘယ်လိုမြင်လဲဗျစောလေတချို့ကျွန်တော်ထင်တယ်ဟိုရန်ကုန်တိုင်းလိုမျိုးအစိုးရကတော့သူကသူ့ရဲ့ရန်ကုန်တိုင်းဆိုရဲဒီသူအုပ်ချုပ်ကိုင်တွေရတာတော်ကျေပြောတယ်တော်တော်နှက်ဆိုင်တယ်နောက်တော့တော်တော်လေးဘာတော့အုပ်ချုပ်ရေးကတက်တာတော်တော်ထူပြောတဲ့နေရာဖြစ်တဲ့အတွက်သူဒီအရင်ကလည်းဒီထွေအုပ်ကိုထွေအုပ်နဲ့တော်တော်လေးကိုတပန်းလုံးသူတော်တော်ကိုင်တွေရတဲ့သဘောရှိဆိုတော့သူကဝန်ကြီးချုပ်တွေအားလုံးလည်းထွေအုပ်ကိုတိုက်ရိုက်ကိုင်တွေကျင်ဆုံးပုံကိုဖြစ်နေတယ်။ဟုတ်တယ်သူဒီဒါတော်တော်လေးကိုဟိုစားလောက်နေပုံရတယ်ဆိုတော့သူဒီလိုမျိုးဖြစ်လာတဲ့အချိန်မှာသူဒါအားလုံးနဲ့ရှေ့ထွက်ပြီးတော့သူလုပ်နေတယ်လို့ကျွန်တော်မြင်တယ်။တိုးတော်လည်းပဲဆရာကတော့အများကြီးအဲ့ဒါလုပ်ခဲ့တော့ပိုသိတာပေါ့။တိုးတော်လည်းကျွန်တော်စိတ်ထဲမှာဗာမြင်မိတယ်ဆိုတော့ဝန်ကြီးဌာနတစ်ခုလည်းခွဲထုတ်လိုက်တဲ့ခါကျတော့ကျွန်တော်တို့ဒီပြည်တော်စုစစ်နေမှာတော့ကျွန်တော်တို့ဒီတိုင်းဝန်ကြီးချုပ်စစ်နေမှာလုတ်ပိုင်ခွင့်မတူတာလေးရှိအောင်ဆိုတော့ဒီပြည်တော်စုအဆင့်ရှိတယ်ဆိုတော့ဒီကျွန်တော်တို့ဒီအစိုးရအဖွဲ့ရုံးဝန်ကြီးရဲ့သူ့ရဲ့ရည်မှန်းချက်ဝန်ကြီးဌာနရဲ့ရည်မှန်းချက်ဝန်ကြီးဌာနရဲ့အာဏာပေါ့လို့လုပ်လိုက်ပဲပါတီကထားမယ်ဆိုကျွန်တော်တို့မသိသေးဘူးဆိုတော့ဒါတွေကိုလည်းကျွန်တော်တို့စောင့်ကြည့်ဖို့လုပ်တယ်ဆိုတော့အဲ့ဒီခါမှာကျွန်တော်တို့တော့ခွင့်လင်းပြောရအောက်ခြေလူသားသားအနေနဲ့တော့အုပ်ချုပ်ရေးအဖွဲ့တွေကလူတို့ကိုမျက်နှာမူလာတယ်ကျွန်တော်ပြောတော့ elected body ဆိုတာပြည်သူလူထုကရွေးချယ်တာဆိုတော့ပြည်သူလူထုနဲ့တသားတဲ့ရပ်ပါမှာဒီအုပ်ချုပ်ရေးဖွဲ့တွေလည်းတခါစားတာဖြစ်တယ်အုပ်ချုပ်ရေးလုပ်ငန်းတွေပိုပြီးပြင်းပြီးအောင်နေတယ်ဆိုတော့ကျွန်တော်တို့ပြောနေတာတော့ဒီထွေထွေအုပ်ချုပ်ရေးအဖွဲ့ဟာဘယ်အစိုးရတက်တယ်တော့ elected လူထုကရွေးချယ်လိုက်တဲ့အဖွဲ့တွေနဲ့တခါစားတာဖြစ်လုပ်လုပ်နိုင်တဲ့အဖွဲ့အစည်းဖြစ်သူတို့ရဲ့ mindset ကိုပြောင်းလဲဖွဲ့စည်းဖို့ကအရေးကြီးဆုံးလို့ကျွန်တော်ပြောချင်တယ်ဟုတ်ကဲ့ဆိုတော့အတွေ့အကြုံအရရောဒီအရင်တော့တောက်လျှောက်ပြည်ထောင်စုဝန်ကြီးဌာနလက်အောက်မှာလုပ်ခဲ့ရတယ်ဆိုတော့ဒီဝန်ကြီးဌာနရဲ့လုပ်ငန်းဆောင်တာနဲ့ထမ်းဆောင်ရတဲ့တာဝန်တွေအရဘယ်လိုဝန်ကြီးဌာနလက်အောက်မှာရှိရင်ပိုတင်တော်မလို့အငယ်ထင်လဲဗျသူဒီထွေထွေအုပ်ချုပ်ရေးရဲ့ဒီမှန်းချက်ပေါ့လေဒီမှန်းချက်တောင်းပဲမှာရက်ရအေဂျင့်တန်ရာရေးတရားဥပဒေစိုးမိုးရေးဒေသဖွံ့ဖြိုးရေးပြည်သူ့ကျိုးပြုဆောင်ရေးဆိုတဲ့ဒီမှန်းချက်ကျွန်တော်၄ခုရှိပါတယ်ဒီမှန်းချက်တွေကိုခုနဆရာပြောသလိုပဲဆက်ပြီးတော့ဝန်ကြီးဌာနအနေနဲ့ဒီမှန်းချက်ကိုကယ်လို့ပြီးတော့ဆက်ပြီးတော့သူ့ရဲ့ဒီမှန်းချက်တွေထားမလားသူတို့ချိုးကောင်းခြင်းတွေဖြုတ်မလားဆိုတော့ရက်ရအေဂျင့်တန်ရာရေးတရားဥပဒေစိုးမိုးရေးဆိုတာတော့ဟုတ်လားပြည်ထောင်ရဲ့ဒီမှန်းချက်တွေမှာထားပါတယ်ဒီမှန်းချက်ဒီကပါတယ်ပြည်ထောင်ရဲ့ဒီမှန်းချက်နဲ့ထွေအုပ်ရဲ့ဒီမှန်းချက်ကအတူထပ်တူကြတယ်ဟုတ်ကဲ့အဲ့တော့ဒီလုပ်ငန်းကဏ္ဍတုံတွေတုန်းအချိန်တွေမှာထပ်တူကြလို့ရတာပေါ့ဒီလုပ်ငန်းတစ်ခုကျွန်တော်ကဆက်အကောင့်တွေပုံပဲဆိုလို့ရှိရင်တော့ဒီထွေအုပ်ချုပ်ရေးအနေနဲ့ကခက်ခဲရှိတယ်ဆိုတော့ဒီကြောက်စုမှုနေပြည်မှုဆိုင်နေရဲမပါတော့ဘူးเนาะအဲ့တော့ရဲပေါ်မှာသူကဟုတ်လားတောင်းပေးရပိုင်ခွင့်နေเนาะလုပ်ပိုင်ခွင့်နေရှိလာမလားမရှိဘူးဆိုရင်တော့ကျွန်တော်ဒီဒီမှချက်နှစ်ခုအစာခုနဒေတာဖွံ့ဖြိုးရေးနဲ့ပြည်သူ့ကျူးပဆောင်ရေးဒီမှချက်နှစ်ခုကတော့ပို့ပြီးတော့အကောင့်တွေပေါ်နေပါလိမ့်မယ်ပထမဒီမှချက်နှစ်ခုဖြစ်တယ်အဲ့ဒါအေဂျင့်တာယာရေးနဲ့တရားဥပဒေစိုးမိုးရေးကတော့ပြည်ထောင်အမှရှိနေခြင်းကပို့ပြီးတော့လောကကြီးအဆင်ပြေပြီးတော့ဒီဘက်ပြောင်းတဲ့အခါမှာတော့ကျွန်တော်တင်တယ်ဒီအစိုးရအဖွဲ့ရဲ့ဒီမှချက်မပြောင်းဘူးဆိုလို့ရှိရင်တော့တမျိုးတည်းဖြစ်ပါလိမ့်မယ်နော်ဒါဆိုအငယ်ဆိုလို့ကျွန်တော်ဒီမှချက်၄ခုမှာဟိုပါပေါ့နှစ်ခုကတော့
ဒီဝန်ကြီးဌာနပြောင်းတဲ့အချိန်မှာဆွန့်လွတ်လိုက်ရမယ်ဆိုတဲ့အခြေအနေမျိုးဖြစ်သွားတယ်လို့ဆိုလို့ကျင်တာလားဆွန့်လွတ်လိုက်မှာဆိုတော့ဘောကဘာမှမရချမဆရာပြောလို့မသိသေးဘူးမသိသေးဘူး official နေလား mission နေပြောင်းမပြောင်းမသိသေးဘူးဒီညီမကျဲကိုဆက်ထားမယ်ဆိုလို့ရှိရင်တော့ trade တို့ကျွန်တော်တို့ကတာဝန်တွေလွတ်ပိုင်ခွင့်တွေပေးရအောင်ဒါလည်းဥစ္စာတွေကျွန်တော်ပြောတာပါတယ်ဒီကဥပဒေပေါ်120ခုမှာကျွန်တော်သမရတီဟဲ့လားဆိုတော့ဌာနဖွဲ့စည်းလို့လိုအပ်ဆိုဖွဲ့စည်းနိုင်တယ်နော်ပြောင်းရွှေ့နိုင်တယ်ခိုင်နှန်းနိုင်တယ်နောက်တစ်ခါတာဝန်နဲ့လွတ်ပိုင်ခွင့်တွေပြဋ္ဌာန်းပေးရမယ်ဒီစက်ပါလာရှိတယ်ဟုတ်ကဲ့အဲ့တော့တာဝန်နဲ့လွတ်ပိုင်ခွင့်တွေကိုပြဋ္ဌာန်းပြီးမှဒါလေးဒီ trade တွေကဒါလုပ်ငန်းတွေပေါ်နေမပြည့်တယ်မဟုတ်ဘဲနဲ့ဒီအရင်တိုင်းပဲဆိုလို့ရှိရင်တော့ဒီဆရာပြောလို့ရောတော့နဲ့လို့တလို့မလို့တလို့သဘောမျိုးဖြစ်နေမှာဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့ဒီထွေထွေအုပ်ချုပ်ရေးကိုဒီပြည်ထောင်ရေးအောက်ကနေပြီးတော့ဒီသမ္မတညောင်းအောက်ကိုပြောင်းမှုအတွက်ကအရင်သမ္မတဦးသိန်းစိန်လက်ထက်တုန်းကလည်းစ조사ခဲ့ဘူးတယ်လို့ကျွန်တော်တို့ကြားသိရတယ်ဒါပေမဲ့ဒီလုပ်ငန်းဆောင်တာတွေအရာပြည်ထောင်ရေးအောက်မှာပဲရှိသင့်တယ်လို့ဆိုပြီးသူတို့ယူဆပြီးတော့မှပြည်ထောင်ရေးအောက်ကိုပဲပြန်ထားခဲ့တယ်ပေါ့နော်ဒါပေမဲ့အခုဒီရုပ်အစိုးရလက်ထက်မှာကျတော့ရအောင်ပြောင်းခဲ့တယ်အခုပြောင်းခဲ့တဲ့အတွက်ကြောင့်လည်းရောက်ပြီပေါ့ရောက်တဲ့ခါကျတော့အဲ့ဒီမှာအဲ့လိုရောက်တာနဲ့ပတ်သက်ပြီးတော့မှဒီအတိုက်ခံပါတီဖြစ်တဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကဝေသုံးသပ်ထားတဲ့ဟာလေးတခုကကာကွယ်ရေးဦးစီးချုပ်ရဲ့ကုတ်ကဲမှုကိုရှော့ချခြင်းတဲ့အတွက်ကြောင့်ပဲဒီထွေအုပ်ကိုပြည်ထောင်ရေးလောက်ကနေခွဲထုတ်တယ်ဆိုရင်တော့နိုင်ငံမှာမကောင်းနိုင်ဘူးလို့ဆိုပြီးတော့သူသုံးသပ်ထားတာလေးကိုတွေ့ရတဲ့ခါကျတော့ဘလို့အခြေအနေမျိုးကိုမကောင်းနိုင်ဘူးလို့ဆိုလို့ကျန်တယ်ကိုသိရတယ်ဆွေးနွေးပေးပါဦးမယ်ဆိုတော့လေသူပြောတာကတော့နိုင်ငံရေးအကြပါဗျာကျွန်တော်တို့ဒီတိုင်းပြည်မှာအစိုးရလက်ဖွဲ့ရှိနေတယ်လို့လာပြည်လေးကိုကျွန်တော်တို့ဒီကာဝေးဦးစီးချုပ်ကနေဩဇာတက်ရောက်မှုရှိတဲ့အတွက်ကြောင့်မလို့လာတိုင်းပြည်ကလူအပ်တော့မပြောင်းလဲနိုင်ဘူးဆိုတော့ယူဆချက်တွေပေါ်မှာပြောတဲ့ဟိုသူကကျွန်တော်ထင်တယ်ထောက်ပြပြီးပြောတာဖြစ်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်အမြင်ပြောရရင်တော့လက်ရှိဒီ NLD အစိုးရအနေနဲ့ကတော့ဒီပြည်လေးရဲ့ဩဇာအာဏာသူ့ပြင်မှာကျွန်တော်တို့ဒီနောက်ကကျွန်တော်တို့ဒီကာဝေးဦးစီးချုပ်ရဲ့ဩဇာအာဏာကိုရှော့ချဖို့ရည်ရွယ်ချက်တစ်ခုတည်းလောက်နဲ့ကျွန်တော်တို့ဆွဲထုတ်တယ်လို့ထင်ဘူးကျွန်တော်အထင်ပြောရရင်ဒီအရက်ဘက်အုပ်ချုပ်ရေးစနစ်ပို့ပြီးပြည်ပြင်လာအောင်ပို့ပြီးတော့တိတိကျကျပဲပဲနဲ့တိုင်ွယ်လို့ရအောင်ကျွန်တော်တို့ပြောင်းနေတယ်နောက်တစ်ခုကကျွန်တော်တို့တိုင်းပြည်မှာဒီမိုကရေစီအုပ်ချုပ်ရေးစနစ်ပြုပြင်ပြောင်းလဲတဲ့အခါမှာကျွန်တော်တို့ဒီလိုမျိုးထွေအုပ်လိုအဖွဲ့အစည်းမျိုးကိုပိုင်နဲ့စီးစီးပိုင်ပြောင်းလဲနိုင်မှာဒီအရာသာအုပ်ချုပ်ရေးပြောင်းလဲမှုရတော့ကျွန်တော်အောက်ခြေကခံစားမဟုတ်ဘူးဆိုလို့ရှိရင်အပေါ်ကနေမျိုးကျွန်တော်တို့ဒီလိုမျိုးဒီမှန်ချက်ကြီးတွေရွေချက်ကြီးတွေ objective ကြီးချောက်ပြောနေုံနဲ့တော့အောက်ခြေကိုမရောက်နိုင်ဆိုတော့ကျွန်တော်ထင်တယ်ဒီလိုမျိုးပြောင်းလဲလာဒီမှန်ချက်တွေနောက်ပြန်မှာအများကြီးရှိတယ်ဒီကာဝေးဦးစီးချုပ်ရဲ့ power ကို short ချစေအောင်တခုတည်းတော့မဟုတ်ဘူးဆိုတော့ကျွန်တော်ထင်တယ်ဒီကြက်ခိုင်ကြီးကတော့အတိုက်ခံဆိုတော့သူကတော့အတိုက်ခံ move တဲ့လက်ခံပြီးစားတယ်ပဲကျွန်တော်တို့ထောက်တယ်လို့ထင်တယ်တိုးတော့အဲ့ဒီလောက်နဲ့တော့ကျွန်တော်ထင်တယ်ဒီပြောင်းလဲလုပ်ခဲ့ရမှာမဟုတ်ဘူးလို့ထင်ပါတယ်ဟုတ်ကဲ့အငဲ့အမြင်အောင်ခင်ဗျဆရာပြောတာကျွန်တော်လက်ခံပါတယ်ဒီအထွေအချုပ်ရေးဦးစီးလာတဲ့ body ကဒီတနိုင်ငံလုံးမှာသူ့လောက်ကောင်းကျင်တဲ့ဌာနမရှိပါဘူးเนาะခရိုင်အားလုံးမှာဌာနရှိတယ်မြို့နယ်အားလုံးမှာဌာနရှိတယ်เนาะရက်ကွက်ကျွေးအုပ်စုအားလုံးမှာဟုတ်လားဒီဌာနရဲ့ဝန်ထမ်းတွေရှိတယ်เนาะရက်ကွက်ကကိုယ်စားလှယ်ရှိတယ်အဲ့တော့အောက်ခြေသမရရဲ့ဟုတ်လားစကားတစ်ခုကအောက်ခြေတီသူကရက်ပိုင်းတွင်းသူကပြန့်သွားရောက်သွားနိုင်တယ်အဓိကကတော့ဒီအုပ်ချုပ်ရေးဝန်ထမ်းတွေကိုကောင်းကောင်း training ပေးဖို့ training ပေးဖို့ရယ်စိတ်ဓာတ်ပိုင်းဆိုင်ရာမိုင်းစစ်ပြုပြင်ပြောင်းလဲပေးဖို့ရယ်အောက်ခြေဖြစ်တဲ့ရက်ွက်ကျွေးရတယ်ကိုပိုပြီးခိုင်မာမာနဲ့လုပ်ငန်းလဲကျွမ်းကျင်အောင်ခိုင်မာအောင်တော့ကျွန်တော်ထင်တယ်ဟိုအေးအားပေါ့လေဟုတ်ကဲ့ခုကျွန်တော်တို့အရင်တော့ဆိုရင်ရက်ွက်မှာ3ယောက်ထားပါတယ်ရဝတ္တရရကခေတ်တော့3ယောက်ထားပါတယ်3ယောက်အပြင်အရန်3ယောက်ထပ်ထားတယ်နော်အဲ့တော့အင်အား6ယောက်အချိန်ပြီးရ3ယောက်နောက်ယာယီမှုတွေဆိုလို့ရှိရင်ညဘက်ကိုအများကြီးရုံးမှာဆိုတို့အများကြီးရုံးလာတယ်ဘာကြောင့်တို့လာလဲဆိုတော့ပတ်စံမရဘူးဘာကြောင့်လဲဆိုတော့အဲ့မှာတို့ကရမုံငွေလေးရှိတယ်ဟုတ်ကဲ့အဲ့စင်းကိစ္စရမုံငွေရှိတယ်ကျွန်တော်ထောက်ခံတာဘာညာရမုံငွေရှိအဲ့ဟာလည်းတို့ကဟလာအားလုံးဖြန့်ဝေပြီးတော့မှမြန်မာတက်မျှဝေပြီးတော့မှလုပ်တဲ့ခါကျတော့အားလုံးကလာခြင်းတယ်ဒီမှာဘာဖြစ်သွားလဲဆိုတော့ဒီတစ်ဆက်တည်းကျွန်တော်ပြောလိုက်ပါမယ်နော်အဲ့ဒီအဲ့စင်းကိစ္စနဲ့ပတ်သက်ပြီးတော့ဝေမကြလေးဖြစ်လာကြတယ်နော်တချို့အိမ်တွေမှာကျွန်တော်ကဖလာစီဝင်နေတယ်ဟလာဘုရားကန်းရှိတဲ့အဲ့ကန်းထဲမှာဖလာစီဝင်နေသူဒီပြီးလို့ရှိတဲ့နေကျွန်တော်လည်းအဲ့တော့ဒါကိုပြည်သူတို့ကလက်မခံတဲ့ခါကျတော့ဒါတောင်းဆိုလို့တရားကိုဖြစ်လိုက်တယ်ဖြစ်တဲ့အပြင်ဒီကျန်တဲ့ထောက်ခံချက်ကိစ္စတွေမှာလည်းရမုံမတောင်းရပါကြဖြစ်လာတယ်အဲ့တော့ရပ်ကွက်အခရာကိုကိုကအုပ်ချုပ်ရေးမှုကို9000ပေးတယ်ရုံးတွေ9000ပေးတယ်သူကဒီဝင်ငွေပဲရှိတယ်ဟုတ်ကဲ့ခုနရုံးလည်းလာမလို့မရှိတော့ကျွန်တော်တခါရေးဖို့တဲ့မိဖို့တိတ်သွားတော့ဟဲ့လားရက်ကွက်ကြည့်ရအုပ်စုရုံးများဆိုပြီးတော့ဘာဖြစ်လဲဆိုတော့အရင်တော့ကျွန်တော်တို့ရက်10နာရီဆိုရင်ဒါကြောင်တိုင်းတော့အချိန်ခံပြောတာပဲရက်10နာရီဆိုတော့ရုံးပိတ်တယ်ပြီးဥက္ကဋ္ဌခေါင်းဆောင်ပြီးတော့ဖွဲ့ရောအားလုံးရအေးမှုလည်းပတ်တယ်တော်တော်တော်တဲ့ပတ်ကြတယ်သူတို့တွေဆက်လက်ထုံးမှဆိုအိမ်ပြန်တယ်အိမ်ပြန်ဆိုမှအဲ့မှာမိသက်တွေရှိတယ်သူတို့ကရုံးမှာအဆောင်ထားခဲ့တယ်နောက်မိခင်
နေပတ်တယ်လို့ပဲဖြစ်လုံညနေပတ်တယ်လို့ဖြစ်တို့ကတန်ချက်ချက်နဲ့အော်တယ်ဆိုအော်တယ်ဆိုတော့ရက်ွက်ဒီအေဂျင့်တာကြီးတယောက်ဆိုရဘာဖြစ်လို့အခုလည်းဆိုင်ကျွန်တော်တို့ကတော်တော်လေးကိုတားပြောမယ်အခုအဲ့ဒီကမရှိတဲ့ခါကျတော့တစ်ဖက်ကနိုင်ငံတော်ရဲ့ budget ပေါ့လေဒါတော့ကျွန်တော်ဒါတစ်ပိုင်းတစ်ခါနာထားပါမရှိတဲ့ခါကျတော့ကျွန်တော်အင်အားတကယ်အခြေခံခိုင်မာတိစောက်မယ်ရက်ွက်ကြည့်ရအောင်ဆိုအစ်စ်မှာအင်အားတော်တော်နေတယ်ရက်ွက်အချုပ်မှုတယောက်ပဲရှိတယ်ဈေးဝင်တာတယောက်ဈေးတော့ကျွန်တော်အမြင်တယောက်တည်းအမြင်ပြောရရင်ရုပ်ရက်ွက်ကြီးကြီးကျွေးရကြီးတွေကျွေးရကြီးမှာကျွေးနေမှာတော့လည်းကျွေးအောင်စုဖွဲ့တာရှိတယ်ကျွေး၄၅600နဲ့ကျွေးအောင်စုဖွဲ့တာရှိတယ်ကျွေးရကြီးအစ်စ်ရက်ွက်ကြီးတွေမှာနေဆုံးတန်းစီတို့မို့တန်းစီတယောက်တန်းစီတယောက်ငယ်တန်းစီတယောက်နှစ်ယောက်လောက်ထားတယ်လို့အဖွဲ့ကိုလည်းကျွန်တော်နည်းနည်းလေးအင်အားချက်တယ်ဒါနိုင်ငံရဲ့ budget လည်းပဲကျွန်တော်ဟိုဘက်ကအချို့အမြင်ကျွန်တော်ပြောအောက်ချီခိုင်မာမှတာလေဒီမြို့နယ်ဆင်းရပို့ပြီးတော့ခိုင်ခုမြို့နယ်မှာလှမ်းကြည့်လိုက်ရင်ဟိုလိုကတော့ရက်ကတော့ကနေသူ့မှာလည်းအင်အားမရှိခါကြတော့ဒီခုနကပြောတမနာလမ်းညွှန်ချက်ဆိုအဖွဲ့ guideline ပြီးတော့တိုင်းဒေသကြီးရဲ့ဆိုအဖွဲ့တွေလမ်းညွှန်ချက်တွေကမတိရောက်ပဲနဲ့အကောင့်တွေပေါ်မှုမှာအဲ့ဒါတွေတော်တော်လေးအားနေကြတော့ထင်ပါတယ်ဟုတ်ကဲ့နောက်တစ်ခုကဒီမြို့နယ်အချို့ဘုခေအချို့ဘုတွေတို့ရဲ့ mindset ပေါ့လေဒါကျွန်တော်တို့ကိုယ်တိုင်ပဲကြုံတွေ့ကြဆရာကစကားဥတန်းထားတဲ့ဒီပြီးခဲ့တဲ့နဝတဆိုတော့လည်းမှကျွန်တော်ကအချိန်တော်များလုပ်ခဲ့တယ်မဆက်လက်ခင်ပါကျွန်တော်တို့ mindset ကဘာဖြစ်ကျွန်တော်ကအုပ်ချုပ်တဲ့လူသားဖြစ်တယ်ကျွန်တော်ကတို့အုပ်ချုပ်တာဒီတို့ကအုပ်ချုပ်ခံဖြစ်တယ်တို့ခိုင်းရင်တို့လုပ်ရမယ်လာခဲ့လို့အခုလာခဲ့နော်မြောင်းတူဆိုမြောင်းတူရတယ်နော်ကျွန်တော်တို့အမိုက်တယ်ရတယ်ဒီလို mindset ကကျွန်တော်ဆွဲတာအခုကျွန်တော်က mindset ကဘာပြောမလဲဆိုတော့ဒါအဘောတော့ပညာရှင်ပြောခဲ့ပါတယ်အုပ်ချုပ်ဝန်ထမ်းဆိုတာနံပါတ်1အားလုံးသိပါတယ်ပြည်သူမျက်နှာပို့ရမယ်နောက်တစ်ခုကပြည်သူတို့ကဘာလုပ်ပေးနိုင်မလဲပြည်သူရဲ့လိုအပ်ချက်ကဘာလဲဟိုတော့ကျွန်တော်အလုပ်ဝင်နေဆိုနံပါတ်1ကလစာရဖို့လာရမလားလစာပြင်အဲ့ဒီကိစ္စတွေကကျွန်တော်အခွင့်အရေးဆိုတာရှိတယ်နော်ကိုကျွန်တော်ကနေကောင်းဒေတာကောင်းရင်ကျွန်တော်ကခွင့်ရေးပို့ရတယ်နော်ဌာနပွဲကောင်းလို့ရှိရင်ဟဲ့လားပို့ရတဲ့ခွင့်ရေးရှိတယ်ဒါလေးမမောပြီးတော့မှကိုယ့်အတွက်ပဲကိုကြည့်တယ်လူတက်ကိုခေါ်ပြီးတော့ရကွက်ကိစ္စကိုကြီးလမ်းဖောက်တယ်ပဲထားတော့ငါတက်ဘာကြမ်းမလဲနော်ဒီဘောနေငါဘာရမလဲကိုယ့်အတွက်ကိုဦးစားပေးစဉ်းစားတယ်အခုလုံးဝပြောမယ်လို့ဖြစ်သွားမှာကျွန်တော်ကငါတို့လည်းဘာလုပ်ပေးနိုင်မလဲငါဘာနဲ့ခံပေးရမလဲငါရဲ့အချိန်ငါရဲ့မိသားစုအရေးကိစ္စတွေနော်ငါရဲ့ငွေကြီးပုံကျွန်တော်ဆွတ်လို့ပြီးတော့မှပြည်သူတက်ကဘာလုပ်ပေးရမလဲဒီ mindset ကလုံးဝကိုကျွန်တော်ပြောင်းပြရမှာအဲ့တော့အငယ်ဖြစ်နိုင်ပါမလားဂျားပြတ်မေးရရင်ပေါ့အငယ်ပြောသလိုမျိုးအခုပြောင်းပြန်ရင်ပြောင်းလဲသွားရမယ်ဆိုတာကနှစ်ပေါင်းများစွာခေါရိုးကျိုးလာတဲ့သူတွေအတွက်ကိုအငယ်ဖြစ်နိုင်ပါမလားခင်ဗျအဲ့မှာကျွန်တော်နှစ်ပိုင်းရှိပါတယ်ဒီဘက်ကတချို့လူငယ်တွေပေါ့လေလူငယ်အများစုကတော့2010ဒီဘက်ဟဲ့လားဒီကပွဲပြီးကြတဲ့နော်ဒီမိုကရေစီကဆိုတာတက်လာပြီးကြတဲ့သူတို့စိတ်တွေဟာပြည်သူအကျိုးဆောင်ရွက်မယ်ပြည်သူအကျိုးလည်းတော့ထိုင်းမှာဆိုစိတ်ခံနေကျိုးတော်တော်များများရှိကြပါတယ်လူနည်းစုပေါ့အခွင့်အရေးရတဲ့ပုံစံတွေချိုးရှိမယ်အခွင့်အလမ်းဒီမှာလည်းပို့ပြီးတော့အခွင့်အလမ်းရတဲ့ပုံစံတွေရှိမယ်သူတို့အနေနဲ့ကတော့မဲဆက်တော်တော်ပြောမှုခဲရပါလိမ့်မယ်ဟုတ်ကဲ့ဆိုအချိန်တော့ယူအောင်မဲ့သဘောတော့ရှိတော့ပါအချိန်တော့ယူအောင်တန်းကျွန်တော်တို့တန်းတခြားပြီးပြီးတော့မှသူ well train လုပ်ရပါလိမ့်မယ်ဟုတ်ကဲ့ခင်ဗျဆိုတော့ဒါကိုတရားသွေးကိုဆွေးနွေးစေချင်တာတခုကဒီအရင်တုန်းကဆိုလို့ရှိရင်တော့ဒါထွေအုပ်ကပြည်ထောင်အောက်မှာရှိနေတဲ့အတွက်ကြောင့်အယတာအုပ်ချုပ်မှုမပီပြင်ဘူးအယတာအုပ်ချုပ်မှုမပီပြင်နိုင်ကိုပြည်ထောင်အောက်မှာရှိလို့ဆိုပြီးတော့မှကျွန်တော်တက်မတော်လူလူကဝေဖန်ခဲ့တာတွေရှိတယ်ထွေအုပ်ရဲ့ဒီလုပ်ငန်းဆောင်တာလေးတွေတချို့အစင်မပြေတာလေးတွေဆိုလို့ရှိရင်လည်းအဲ့ရနေတဆင့်ကျွန်တော်တက်မတော်လူလူကဝေဖန်ကြရတယ်ဆိုတော့ဒါတက်မတော်ကြောင့်တက်မတော်တိုင်းရိုက်ကင်တွယ်နေလို့ဆိုတော့အခုအယတာရဲ့အစိုးရအယတာအုပ်ချုပ်မှုကိုအယတာဝန်ကြီးဌာနအယတာထိန်းချုပ်တဲ့ဝန်ကြီးဌာနလက်အောက်ကိုရောက်သွားပြီဆိုတဲ့အချိန်မှာတကယ်လို့များအဲ့အယတာအုပ်ချုပ်မှုမပြီးပြင်ခဲ့ရင်ဒါမှမဟုတ်ဒီလုပ်ငန်းဆောင်တာလေးတွေအထင်ငေါ်လေးတွေရှိခဲ့ရင်လူထုရဲ့ဝေဖန်မှုကဘယ်ပေါ်မှာရောက်သွားနိုင်လဲဗျဆိုတော့ဗျာအခုလည်းအားလုံးကြားတဲ့အတိုင်းပဲကျွန်တော်တို့ဒီအယတာအစိုးရအုပ်ချုပ်မှုအောက်ကိုထွေးကိုထည့်လိုက်တယ်လို့ပြောပြီးတော့ကျွန်တော်တို့လက်ခုပ်လက်ဝါးတူရရှိသလိုလက်ရှိဟလာကျွန်တော်တို့ဒီဝန်ကြီးဌာနပေါ့အစိုးရဝန်ကြီးဌာနဝန်ကြီးအနေနဲ့ခန့်အပ်လိုက်တဲ့လူကလည်းတက်မတော်ဖြစ်နေသေးတယ်နောက်တစ်ခါလူဝင်ကြီးဖြစ်လိုက်ပါလာတဲ့တစ်ဖက်ကကျွန်တော်တို့ဟိုကလည်း permanent secretary ကလည်းဒီခါတက်ဟောင်းဖြစ်နေတဲ့အခါကျတော့လည်းမထူးပါဘူးဆိုတဲ့သဘောမျိုးပြောကြရှိတာပေါ့နော်ဆိုတော့ကျွန်တော်မြင်ပြောရရင်တော့ဒီခက်မှာကျွန်တော်ခက်ကြောင်းစနစ်ပြောတော့နှစ်ပေါင်း40လောက်တက်မတော်နေပြီးတော့နေရာတိုင်းကိုစီးနှင်းပြီးတော့ဟလာတာဝန်ယူကင်တွေပြီးတော့အုပ်ချုပ်လာခဲ့တဲ့စနစ်ကြီးကဌာနဆိုင်ရာဌာနတိုင်းမှာကျွန်တော်တို့ကတက်မတော်ဖယ်ထားလို့မရပါဘူးစိတ်ဝင်နေတဲ့ဟိုလူချက်ပေါ့နော်ကျွန်တော်တို့ဒီအမြင့်တွေနေတဲ့ရှိဆိုတော့ကျွန်တော်တို့ဒါလေးဖယ်လို့လည်းမရဘူးဖယ်ရဲဆိုတော့အချိန်ကုန်တော့မှကျွန်တော်တို့ရန်ရန်တစ်ခုလိုဖြတ်စီလိုက်ပြီးအစ်စ်ကပြန်ဆောင်းမဖြစ်နိုင်ဆိုတော့ကျွန်တော်အမြင်ပြောရရင်တော့ဘယ်နေရာပဲတော့ရောက်ပါတော့လက်ရှိကျွန်တော်တို့ဒီရတာအုပ်ချုပ်မှု
အောက်မှာအစိုးရအောက်မှာလည်းကျွန်တော်တို့ဝန်ကြီးဌာနတွေမှာကျွန်တော်တို့ဒီတက်ကလာလည်းရှိတယ်အခုလည်းကျွန်တော်တို့အစိုးရဝန်ကြီးဌာနဝန်ကြီးပါလည်းထိုးနေကြောင်းလည်းကျွန်တော်တို့အုပ်ချုပ်ရေးခိုင်ပါတော်တော်ကျွန်တော်အမြင်ပြောရတယ်အချက်ပတ်အုပ်ချုပ်ရေးနဲ့လျော်ညီတဲ့စိတ်ကူးစိတ်တမ်းကိုပြောင်းပေးဖို့လိုတယ်တက်ကလို့ဆိုရှင်ရိုးရိုးလေးပဲဟိုကျွန်တော်တို့ဒီအရက်သားတွေမှာလည်းကျွန်တော်တို့ဟိုတက်ပိုင်းဆိုင်ရာဒီမှာကျွန်တော်တို့ဒါကလည်းကျင့်သုံးတတ်တဲ့လုံခြုံရေးဆိုင်ရာအမြင်တွေအလေးအထားတွေပဲကျွန်တော်အရက်သားတွေရတယ်လေးတာပေါ့အဲ့လိုပဲတက်ကနေပြီးတော့ကျွန်တော်ဒီအရက်ဘက်အုပ်ချုပ်ရေးရောက်နေလို့ရတယ်အရက်သားတွေကိုဘယ်လိုအုပ်ချုပ်မလဲဆိုတော့အရက်သားတွေကိုအုပ်ချုပ်တဲ့အတွေးအခေါ်မျိုးပေါ့ကံကြွယ်ဖို့ကျွန်တော်အရက်သားဆန်တဲ့အတွေးအမြင်တွေကိုလည်းပြောင်းလဲဖို့အမှန်တော့ကျွန်တော်တို့ကပြောင်းလဲဖို့လို့လားလူဟာဒီကောင်ပေါ့ဆိုတော့လူကတကယ်တော့ exercise လုပ်ရမယ်အရက်သားလို့စဉ်းစားတာလေသူကတစ်ချိန်တော့တက်မလို့လားဟောင်းပြစ်ခဲ့ပါလားဆိုတော့မေ့သွားတယ်ဆိုတော့အဲ့လိုသွားမှရတယ်ဆိုတော့ကျွန်တော်တို့ကနိုင်ငံရေးပဲအဓိကနိုင်ငံရေးကလက်ရှိအစိုးရကိုထောက်ခံတဲ့လူတွေမအောင်မြင်ဘူးဆိုတော့လည်းတက်ကိုလက်ညှိုးထိုးတဲ့သဘောရှိတာပါတက်ကလည်းငါတို့ရှိရနေထွက်သွားတာကိုဘယ်လိုမလုပ်မှမလုပ်တတ်တာဆိုပြောကြဆိုတော့ဒါကနိုင်ငံရေးက argue လုပ်ကြတာပေါ့ reality ကတော့ကျွန်တော်မြင်ကတကယ်အောင်မြင်တဲ့ရပ်ဖက်အုပ်ချုပ်ရေးစနစ်ကောင်းမွန်တဲ့အားကောင်းတဲ့အုပ်ချုပ်ရေးစနစ်ဖြစ်ဖို့ဆိုလို့ဆိုတော့ကျွန်တော်ပြောသလိုပဲဒီ mindset ကိုပြင်ရတက်ကလူကလည်းသူကသူအရက်သားတွေအုပ်ချုပ်နေပါလားဆိုတော့သူကသူလည်းအရက်သားစိတ်သွင်းရပါပေါ့နော်ဆိုတော့အဲ့ဒါပဲအဓိကလိုပဲချက်ဟုတ်ကဲ့ဆိုတော့ဒီအငယ်တို့လှုပ်ခဲ့စဉ်အချိန်တော့ဒါနဝတနာဖာခဲ့ပေါ့နော်အဲ့ဒီအချိန်တော့ဒီအငယ်တို့ဌာနမှာတက်ရဲ့လွှမ်းမိုးမှုကြီးစိုးမှုဘယ်လောက်များပြင်းထန်ခဲ့လဲခင်ဗျအဲ့ဒါမပြောခင်ကျွန်တော်ခုနဆရာပြောတာလေးကိုကျွန်တော်ဆရာပြောတော့ကျွန်တော်ပြေဝထောက်ခံပါတယ်ဟိုတက်ပဲဆရာပုဂ္ဂိုလ်ကလည်းအရက်ဘက်ကိုဟုတ်လားဘယ်လိုအုပ်ချုပ်ရမလဲဆိုတဲ့အမြင်ကောင်းလဲဘယ်လိုဆိုအရက်ဘက်ကလည်းတက်ပဲဆရာရဲ့အလေးထားလေးချိန်ပြီးဟုတ်တချိနားလည်ပြီးတော့မှပြဖို့လိုပါခုကျွန်တော်ဒုဝန်ကြီးကသူကောင်းတာသူတက်ကတော်လာလို့ဆိုပေမဲ့ဟိုနဝတစကြရစစ်စစ်ကူနေတယ်သူကဒီကုညာကုန်းမှာမင်းတို့ကလုပ်ခဲ့တယ်နောက်ထွေအုပ်ကိုသူလက်ထောက်ညီမှုနဲ့ပြောင်းလာဘူကြီးစင်းတယ်တောက်ချက်တော့လက်ညီမှုတို့ညီမှုတော့ချက်ပြတ်သွားတဲ့ခါကျတော့သူအရက်ဘက်အချို့ကိုနားလဲသလိုရသားနဲ့ဆက်ဆံရတယ်သူကတော့တဲ့ပုံဖြစ်ပါတယ်ဒါကြောင့်ကျွန်တော်တော့ဒီဘက်ကတော့တိတ်တော့အခက်ခဲတော့မရှိဘူးထင်တယ်ကျန်တဲ့နောက်ဝင်လာတဲ့ပုံကများတော့ကျွန်တော်တို့ကဆရာကတော့ mindset ကတော့တော့ပြေးမှုရှိပါတယ်ဆရာကပြေးကုန်လေဒီဒါတက်နဲ့ပတ်သက်လို့ပေါ့ဒီအင်္ဂရုတာဝန်ထမ်းဆောင်ခဲ့တဲ့ချိန်တုန်းကတက်လွှမ်းမိုးမှုဘယ်လောက်များကြီးထွားခဲ့လဲဗျအဲ့တော့ပြောရမယ်ဆိုရင်လုံးဝအခုကျွန်တော်ကတတ်မလို့အချိုကြီးအောက်ဖြစ်သွားတာဟုတ်ဟိုကျွန်တော်ကအယက်သားအယက်ဝတ်သားခေါ်တာနော်ကျွန်တော်ကဖွဲ့စည်းပုံမှာကိုကျွန်တော်တတ်မလို့သားဥက္ကဋ္ဌနော်ကျွန်တော်ကအဖွဲ့ဝင်ပထမအစစ်နောက်မှကျွန်တော်ဥက္ကဋ္ဌရတာဖွဲ့ဝင်ဆိုတဲ့ခါကျတော့ဒီအဖွဲ့စနစ်နဲ့သူအဖွဲ့တယ်ဟိုလောဘကံမှာဖွဲ့စနစ်နဲ့ဆုံးဖြတ်မှာလောဘကံမှာတော်တော်လေးပဲကျွန်တော်ကဥက္ကဋ္ဌတယောက်တည်းဘောနဲ့ပဲအများပဲလုပ်တာများတယ်ကျွန်တော်ကိုယ်လည်းတတ်မလို့ဆိုလို့အားလုံးကဒါဒီကိုတွေကလေးစားတဲ့လေးထားတယ်ရှိပြီးသားဆိုတော့တတ်မလို့ဘုံမှုကဘိုးကြီးကပြောလိုက်ရင်အားလုံးကလိုက်နာလုပ်ကြကြတာများတယ်ဒီနေရာမှာအချို့ကွာလေးရှိပါချို့ကြတော့လည်းနားလည်မှုရှိတယ်ဒါကြီးလို့ဖြစ်ပါမလားဗျာဆိုမေးတာရှိတယ်အားကြောင့်ဘုံမှုကဒါတော့မဖြစ်ဘူးဥတွေကဘယ်လိုဆိုထားတယ်ဒါဆိုဘယ်လိုလုပ်ရင်ကောင်းမလဲညီနေလို့လည်းတချို့ရှိတယ်လို့ချို့ကြလည်းထွက်ထားပြအောင်လုပ်ဗျာဘုံဒါဆိုကျွန်တော်ဒါလည်းမပြောနဲ့နော်ချက်ပြအောင်လုပ်ဆိုတော့ဒီမှာကျွန်တော်ပြောနေတာကိုပြောမှဆိုရင်မိုင်းဆက်မှာဘာရှိလဲဆိုတော့ဟုတ်လားရေသွက်ခါခိုင်နေတာအားလုံးသိပြီလားကိစ္စပါနော်ဒီပေါက်နေတဲ့ရေဘူးခါခိုင်တဲ့ပုဂ္ဂိုလ်ရဲ့ဟုတ်လားတွေ့ကိုယူဆကိုကသူကလွဲနေပြီသူပေးလိုက်တဲ့ရေဘူးပေါက်နေဆိုလို့ရှိရင်သူကဒီရေဘူးလာဖာပေးနေပေးလိုက်သူအစ်လဲပေးနေပြီဒါသူ့ပိုက်ခိုင်ခံတဲ့ပုဂ္ဂိုလ်ကလည်းရေဘူးပေါက်နေပြီဟုတ်ပြီငါဒါဆိုငါလမ်းမှာလာတစ်ခုဝင်ဖာလိုက်မယ်ငါဒါမှငါဒီရေဘူးလဲသုံးမယ်ဆိုတဲ့ခံရဆက်ပြောတဲ့အပြန်လန်းနားလည်ဘူးပေါ့လေဒီလိုနားလည်ဘူးရှိဖို့လုံးဝပဲမင်းဒါလာမျိုးနဲ့မရေပောင်ရွက်ဆိုတာမျိုးနဲ့ဟိုကလည်းပေါ်ယူမခိုက်တယ်ပေါ့ပြန်လာရေမရှိဘူးဗျာခင်ဗျတုံးတန်တယ်ဆိုတာမျိုးနဲ့လုံးမဖြစ်ဘူးပေါ့နောက်တစ်ခုကဆရာပြောတဲ့အတွေ့အကြုံဆိုတဲ့နေရာမှာဥပမာတစ်ခုကျွန်တော်ပြောပါမယ်ကျွန်တော်တို့ဟိုတော့ကဒီရေကင်းကာလာပြီးတဲ့နောက်မှာအရှိငါးမှုတွေပြဿနာတွေတော်တော်လေးများပါတယ်ဟိုတော့တမမာတိုင်းလာတဲ့အခန်းတွေပြန်တောင်းလာရှိတယ်အရှိငါးကိစ္စတွေရှိတယ်ကျွန်တော်တရားရုံးမသွားရင်ဘူးမသွားရင်လည်းခါကျတော့ဒီမျိုးနဲ့ကျွန်တော်တို့ဓမ္မဝတ္တမှာလာပြီးတော့တင်ပြညှိနှိုင်းတယ်အဲ့မှာသူခေါ်ပြီးတော့တွေ့တဲ့ခါကျတော့ဒါကျွန်တော်လည်းခေါ်ပါတယ်အဖွဲ့ဝင်တွေခေါ်တယ်ဥက္ကဋ္ဌထိုင်ပြီးတော့ညှိတယ်ညှိတဲ့ခါကျတော့တချို့ဒီအိမ်ငါးတွေကဥက္ကဋ္ဌပြောဆိုဒီနေ့လက်မခံဘူးဟာကျွန်တော်မပြောနိုင်ဘူးတစ်နှစ်နေလာတယ်ဘယ်နှစ်ရှိပြီနော်ကျွန်တော်ပြောရင်တွားလိုက်ကျွန်တော်ခက်ခဲတယ်ဈေးကကုန်တယ်မနေနိုင်ဘူးကျောင်းသမီးတွေပညာရေးရပါညာပြောတဲ့ခါကျတော့ဒါခင်ဗျားဒီခင်ဗျားပိုင်လားဘယ်လိုပိုင်လဲကျွန်တော်မပိုင်ပါဘူးမပိုင်လို့ရှိရင်ခင်ဗျားဘယ်နည်းပဲအဆင်မှာဒီလိုအဆွဲဆွဲပစ္စည်းပေါ်ပြတင်လိုက်အဲ့တော့ဘလူကဘာပြောသူတို့အတိုင်းပဲခရင်ပဲနေပဲဆင်းသွားတယ်ကျွန်တော်တစ်ခါကျရင်ဘုံမူဥရလူရှိနေဘလူပါညာကျွန်တော်မပြောလိုက်တာဒါမျိုးတွေကျွန်တော်ညာကျွန်တော်ကအများကြီးပါသူကဥမာပြတာဆက်ပြောတဲ့ဘောကလွှမ်းမိုးမှုဘယ်လောက်ရှိလဲဆိုရှင်ကျွန်တော်က
အပြည့်ရာနှုန်းပြည့်ရှိတယ်ပြောပါမယ်နော်ဟုတ်ကဲ့ပါဆိုတော့ကိုတရားတော်တခုဆွေးနွေးနေတာဒီအခြေခံဥပဒေနဲ့ပတ်သက်လို့ဒီအခြေခံဥပဒေပုံမှန်288မှာပါတယ်ဟာပေါ့နော်ဒီခရိုင်နဲ့မြို့နယ်အဆင့်တွေရဲ့အုပ်ချုပ်ရေးတာဝန်ကိုနိုင်ငံဝန်ထမ်းကိုပဲပေးအပ်ရမယ်ဆိုတာဒါအခြေခံဥပဒေမှာပါတယ်ဒါပေမဲ့သူတို့အခြေခံဥပဒေမှာရေးထားတာနိုင်ငံဝန်ထမ်းလို့ပြောတာထွေအုပ်ချုပ်ရေးဦးစီးဌာနကိုပေးရမယ်လို့မပါဘူးဒါပေမဲ့ဒီထွေအုပ်ဒီမြို့နယ်အုပ်ချုပ်ရေးမှုခရိုင်အုပ်ချုပ်ရေးမှုတွေကထွေအုပ်ရဲ့ဝန်ထမ်းတွေဖြစ်နေတာပေါ့နော်ဆိုတော့အခုတော့ပြောင်းလိုက်ပါပြီဆိုတော့ထွေးဦးကိုပြည်ထဲရက်နေပြီးတော့သမ္မတရုံးကိုအစိုးရဖွဲ့ရုံးပြောင်းတယ်တကယ်လို့များခရိုင်နဲ့မြို့နယ်အုပ်ချုပ်ရေးမှုတွေကတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရတွေရဲ့အောက်ကနေပြီးတော့မှခန့်အပ်ထားတဲ့ဒါရွေးချယ်အခြေခံဥပဒေမှာတော့ရွေးချယ်ပါလို့မပါတဲ့တော့ကြောင့်ရွေးချယ်ခံတော့မဖြစ်လာနိုင်သေးဘူးအဲ့လိုရွေးချယ်ခံဖြစ်ဖို့ဆိုရင်တော့ဒါအခြေခံဥပဒေမှာပြင်မရမှာဆိုတော့ရွေးချယ်ခံအထိကိုကျွန်တော်တို့မမျှော်လင့်သေးပဲနဲ့ဒီခရိုင်နဲ့မြို့နယ်အုပ်ချုပ်ရေးမှုတွေကိုဒီတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရတွေကနေပြီးတော့မှတိုက်ရိုက်ခန့်အပ်တဲ့နိုင်ငံဝန်ထမ်းကသာအဲ့လိုမျိုးလူတွေဖြစ်ခဲ့မယ်ဆိုလို့ရှိရင်အုပ်ချုပ်ရေးရန်တွေကဘယ်လောက်ထိချောမွေ့သွားနိုင်မလို့ထင်လဲအဓိကတော့ဗျာဆိုတော့ကျွန်တော်တို့ဒီ structure ကြီးပြန်ဖွဲ့တဲ့ကိုနိုင်ကောကျွန်တော်ယာယီလားတော့မဟုတ်ကျွန်တော်တို့တကယ်ကိုတိုင်းပြည်မှာရှေ့လျှောက်သွားမယ်ဒီအုပ်ချုပ်ရေးပုံစံတစ်ခုကိုစိတ်ကူးပြီးတော့မဟာဗျူဟာကြဖွဲ့စည်းလားဆိုတော့ဒီခေါင်းဆောင်တွေရဲ့ပုံမှာမူတည်ကြဗျာအခုချိန်ကြီးကျွန်တော်တို့ကလေအဲ့ဒီနှစ်ခုကိုဘယ်လိုချိတ်ဆက်မလဲဆိုတော့ကျွန်တော်ဒါမှမဟုတ်ကျွန်တော်တို့က federalism ကိုသွားနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ပြည်နယ်တွင်းမှာရှိတဲ့ကျွန်တော်တို့အုပ်ချုပ်ရေးပုံစံတစ်ခုရှိရမယ်ဆိုတော့ဒီပြည်နယ်တွင်းမှာအုပ်ချုပ်ရေးလုပ်ငန်းတွေလုပ်တဲ့လူတွေကိုလည်းပြည်နယ်ဆိုရတွေတော့ခန့်အပ်ပိုင်ခွင့်ရှိရမှာပေါ့နော်ရွေးချယ်ပိုင်ခွင့်ရှိဒါမှပို့ပြီးတော့နီးစပ်ပြီးပို့ပြီးတော့ကျွန်တော်တို့ပေါ့နော်အားကောင်းတဲ့အုပ်ချုပ်ရေးရန်တစ်ခုတည်ဆောက်နိုင်မယ်ဘာလို့ကျွန်တော်ဒီမြို့နယ်တွေကပဲဒါဒီတိုင်းတွေကပဲကျွန်တော်တို့အုပ်ချုပ်ရေးအားတန်တဲ့လူတွေဝင်ပါလာမယ်ဒီတိုင်းဒေသမှာမွေးပြီးတော့ဒီတိုင်းဒေသတွေမှာကျွန်တော်ရန်ကုန်တော့တိတ်ထူးခြားပဲနေရီစုပို့ဆိုတာပေါ့နော်ဆိုတော့တကယ်ဒေသတော့အထာကိုကျွမ်းတဲ့သူတွေအုပ်ချုပ်ရေးလောကရောဝင်လာနိုင်မယ်ဆိုတော့ပိုကောင်းတာပေါ့ဒါကကျွန်တော်တို့တိုင်းဆိုင်တက်ဆိုင်တိုင်းနဲ့ပြည်အစိုးရတွေနဲ့ကျွန်တော်တို့ဒီလိုလုပ်ပိုင်ခွင့်တွေနဲ့လုပ်မယ်ဆိုတော့ပိုကောင်းတယ်ဟုတ်တော့ကျွန်တော်လက်ရှိသွားတဲ့ပုံစံအဲ့ဒီသွားပါမှာအဲ့ဒီရောက်ပါမှာဆိုတာတော့စဉ်းစားစားကျွန်တော်တို့ခုလည်းဒီလိုမတွေ့မိသေးဘူးပေါ့နော်အဲ့လမ်းကြောင်းဟုတ်ကဲ့ဆိုတော့ဒါအငယ်ဒီနောက်ဆုံးအနေနဲ့ဆွေးနွေးစေချင်တာတခုအငယ်လည်းဒီမှာလုပ်ခဲ့ပြီးတော့ဌာနပေါ်မှာတန်ရုံးစင်လည်းရှိအောင်ပါတန်ရုံးစင်ကုန်မယ်တော့မထင်သေးဘူးအဲ့တော့ဒီလိုဝန်ကြီးဌာနပြောင်းသွားပြီးတဲ့နောက်မှာအနာဂတ်မှာဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့ရန်နေရအဆောက်အအုံအငယ်ဘယ်လောက်ထိမျှော်လင့်ထားလဲခင်ဗျာဒါကျွန်တော်တယောက်တည်းပေါ့နော်အတွေးကိုစိတ်ကူးပေါ့ဆရာနဲ့ကျွန်တော်လည်းဟိုတရဲဆိုင်အတွေးကိုဆိုတော့တော်လေးသွားတူနေတယ်ကျွန်တော်ထင်တာတော့အဂိတ်ကတော်များပြောရမလားပေါ့ဆရာဘလို့ပဲကျွန်တော်မျှော်လင့်ထားတာတော့အခုတစ်ဖက်ကလည်းသူကငញ្ញမ်းကြီးလည်းကလုပ်နေတယ်ငញ្ញမ်းကြီးလည်းကဆိုတော့လည်းတစ်ဖက်ကသူကအခြေခံဥပဒေတခုဥတည်တဲ့ပုံစံတော့ပေါက်နေကျွန်တော်ကခံမှန်းကြည့်ရအခုဒီသွားတဲ့လမ်းကြောင်းကလည်း Federal တော့ကျွန်တော်ဥတည်နေလို့တော့ထင်တယ်ဒီပထမအဆင့်ကတော့လက်ရှိဝန်ထမ်းတွေကိုပဲဟလာတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရတွေကစီမံခန့်ခွဲမယ်အုပ်ချုပ်မယ်နောက်တစ်ဆင့်တက်ပြီးတော့ကျွန်တော်ပထမအဆင့်စီးရေးဝန်ထမ်းတွေအခုကျွန်တော်တို့အငယ်တန်းစစ်ခန့်တာအစားဟိုရုံးချုပ်ကနေခန့်တယ်ရုံးချုပ်ဒီပြုတ်တဲ့တရားကျွန်တော်ခေတ္တဆိုရှင်ကျွန်တော်ကအငယ်တန်းစစ်ကိုပြုတ်နေစီရင်ခန့်တယ်နော်အကြီးတန်းစစ်ကိုခရိုင်ကခန့်တယ်ရုံးလို့ခေါ်တဲ့ BCC ကိုကျွန်တော်တိုင်းနဲ့ပြည်နယ်ခန့်တယ်ဒူဦးစီစီမံတက်လို့ခေါ်ဒူဦးစီမှာရုံးချုပ်ခန့်တယ်ခုတော့မို့စီးအငယ်တန်းစစ်ရစားကျွန်တော်ကပေါ်လေးတင်ပြနေတာအဲ့တော့အဲ့ဒါကိုဘာလို့ပြောင်းလဲတာနေလဲကျွန်တော်နေဒီစီးရေးဝန်ထမ်းအဆင့်နေတော့ရုံးဦးထိလောက်ကတော့တိုင်းဒေသပြည်နယ်ကိုကျွန်တော်ပေးပြီးကျွန်တော်ထင်တယ်ဟုတ်ကဲ့ပေးတဲ့ကမှာဘာဖြစ်လဲဒေသခံလည်းပြေးဝင်လာလိမ့်မယ်နော်နောက်တစ်ဆင့်တက်ပြီးတော့မှဒါဒူဦးစီခေါ်တဲ့စီမံတက်လို့ခေါ်ဒူဦးစီအဆင့်ဒါကတော့ကျွန်တော်က train ကောင်းပေးအောင်ပေါ့ပညာလက်တွေရှိလာမယ်သူတို့ကျွန်တော်ကရွေးချယ်ခန့်တောင်းပေးမယ်ပြီးအုပ်ချုပ်ရေးနဲ့ပတ်သက်တဲ့ဟုတ်လားဒီနန်းတွေတက်ခိုက်မယ်ပညာပေးဆိုအများကြီးကျွန်တော်တို့ကဆရာပြောတဲ့ဒေသကိုဒေသကိုပြောအုပ်ချုပ်တဲ့သူတို့တောင်းဆိုနေတဲ့နော်ကိုဒေသကိုပြန်ပြီးတော့စီမံခန့်ခွဲပေးမယ်ဆိုတာဖြစ်လာမယ်လို့ကျွန်တော်ထင်တယ်ဒီအတွက်ယူရပြီးတော့ပဲကျွန်တော်ဒီပြောင်းလဲကိုစပြီးကောင်းတဲ့ဖော်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်